မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုစီဌာနမှာ2020ပြည်နှစ်နိုဝင်ဘာလ23ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထောင်ရရှိခဲ့တဲ့မြင့်ဆုံးမှုချိန်များကတော့နေပြည်တော်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးမှာဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတို့မှာတည့်ရသင့်နေဖြစ်ထွန်းနေပြီ။ကျန်မင်္ဂလားပင်လယ်အော်မှာတိတ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတည့်ရသင့်နေဖြစ်ထွန်းနေပြီ။ကျန်ဒေသတွေမှာတည့်ရနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့ညနေ6နာရီခွဲအချိန်တိုင်ထွက်ချက်များအရဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံပူရီချေရီမြို့ရဲ့အရှေ့အရှေ့တောင်ပိုင်းရေမိုင်180မိုင်ခန့်နဲ့ချင်းနိုင်မြို့ရဲ့အရှေ့တောင်ပိုင်းရေမိုင်300မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပြီ။အနောက်မြောက်ဘက်သို့ရွေ့လျှကနိုဝင်ဘာလ25ရက်နေ့မှာအိန္ဒိယနိုင်ငံတမီနာဒုကမ်းခြေနဲ့ပူရီချေရီကမ်းခြေအနီးမှာဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတို့မှာတည့်ရသင့်နေဖြစ်ထွန်းနေပြီ။ကျမင်္ဂလာပင်လယ်အော်မှာတိမ်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကန်ယူနယ်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘေမှာ9ဘေကန်ရှိနိုင်ပါတယ်။မနက်ပြန်မွန်တဲ့ချိန်အထိခက်မှန်းချက်မှာကချင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးဝနဲ့ငယ်ထိချုံရောက်နိုင်ပါတယ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်၊ဧရာဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးမကွေတိုင်းဒေသကြီးမကွေတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာတည့်ရသင့်နေဖြစ်ထွန်းပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာအများအပြားသာရပါမယ်နေပြည်တော်နယ်အနီးတစ်ဝိုက်အတွင်းမနက်ဖြန်မှတည်ကျဲအထိမိုးလေဝသအခြေအနေခက်မဲ့ချက်မှာတည့်ရသင့်တင်ဖြစ်ထွန်းပါမယ်အနိမ့်ဆုံးမှုချိန်မှာ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတဝိုင်အတွင်းမနက်ဖြန်မှတည်ကျဲအထိမိုးလေဝသအခြေအနေခက်မဲ့ကြမှာလဲတည့်ရသင့်တင်ဖြစ်ထွန်းပါမယ်အနိမ့်ဆုံးမှုချိန်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတဝိုင်အတွင်းမနက်ဖြန်မှတည်ကျဲအထိမိုးလေဝသအခြေအနေခက်မဲ့ကြမှာအများအပြားသာရပါမယ်အနိမ့်ဆုံးမှုချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခက်မဲ့ကြအနေနဲ့ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနေငယ်ဒေါ်လာနိုင်ပါတယ်။မုံတိုင်းငယ်တဲ့မုံတိုင်းငယ်အခြေအနေဒီကနေ့မြန်မာစံတော်ချိန်6နိုင်ခွဲချိန်တိုင်းထွက်ချက်များအရဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုံတိုင်းငယ်ဟာအိန္ဒိယနိုင်ငံပူရူချေရီမြို့ရဲ့အရှေ့အရှေ့တောင်ပိုင်းရေမိုင်180မိုင်ခန့်နဲ့ချင်းနိုင်မြို့ရဲ့အရှေ့တောင်ပိုင်းရေမိုင်300မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်။မော်လိုင်းငယ်ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဥတီရွေချမီအခြေအနေမရှိပါသဖြင့်အဝရောင်ဆင်ဟုသတ်မှတ်ပါတယ်။မော်လိုင်းငယ်ရဲ့တည်နေရာဗဟိုချက်လေဖိအားနဲ့လေတိုင်တော်အစုံပါမော်လိုင်းငယ်ဟာဒီကနေ့ညနေ6နာရီခွဲအချိန်မှာညောင်လက်တီကျူ 9.6 ဒီဂရီနဲ့အရှေ့လောင်စီကျူ 84.3 ဒီဂရီမှာရှိပြီးဗဟိုချက်လေဖိအား1400ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်တော့မှာတန်နာယိုမိုင်30နှုန်းဖြစ်ပါတယ်။နောက်48နာရီအတွင်းခံမှန်းချက်အဆိုပါမုန်တိုင်းငယ်ဟာနောက်72နာရီအတွင်းအာကောင်းနဲ့မုန်တိုင်းငယ်ဖြစ်တော့လကောင်းနောက်24နာရီအတွင်းဆိုင်ကလုန်းမုန်တိုင်းဖြစ်တော့လကောင်းရောက်ရှိနိုင်ပြီးအနောက်မြောက်ဘက်သို့ရွေ့လျှကနိုဝင်ဘာလ25ရက်နေ့မှာအိန္ဒိယနိုင်ငံတမီတာရုကန်ကျေးနဲ့ပူရူချယ်ရီကန်ကျေးအနီးမှာဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျဲမှချမ်းသာကြပါစေရှင်။